Remember when you told me you believe in something and you said โอเค TBH ရှော့ဆန်နေကြိုးဆိုပါရယ်ကျွန်တော်လက်ထဲမှာကင်ထားတာကတော့ Nova 3i နဲ့ Nova 3နဲ့ပါဆိုတော့ကျွန်တော်ဒီနေ့ဒီဖုန်းနှလုံးစလုံးကို first impression လေးလုပ်ပြီးတော့မှာပါ Okay ကြည့်လိုက်အောင်ဆိုတော့ကျွန်တော်တို့ဘာမှစမပြောခင်နည်းနည်းလေးရှင်းသွားအောင်လို့ကျွန်တော်တို့ဈေးနှုန်းလေးနဲ့စလိုက်အောင်ဆိုတော့ Nova 3i က 3,59,900 ရှိပြီးတော့ Nova 3 ကတော့ 5,59,900 ရှိပါတယ်ဆိုတော့ Nova 3i ကနည်းနည်း mid range ပိုဆန်တယ် Nova 3e ရဲ့နောက် generation တစ်ခုလို့ပြောလို့ရပါတယ် Nova 3 ကကြတော့နည်းနည်းလေးပို့ပြီးတော့ flagship ဆန်တယ်mid range luxury လို့လည်းပြောလို့ရတယ်လို့ flagship လို့တော့ပြောလို့မရဆိုတော့ကျွန်တော်အနေနဲ့ကဒီဖုန်းနှလုံးကို Huawei ကထုတ်လိုက်တဲ့အထက်မှာ price to performance အကောင်းဆုံးဖုန်းနှလုံးလို့မြင်ပါတယ်။ဘာကြောင့်လဲဆက်ကြည့်လိုက်အောင်။ရုပ်တရက်ကြည့်လိုက်လို့ရှိရင်တော့ဒီဖုန်းနှလုံးလုံးကတိတ်မကွာဘူး 6.3 inches ရှိတယ်။နှလုံးစလုံးကအနောက်မှာ glass back ပဲ။တေချာကြည့်လိုက်မယ်ဆိုလို့ရှိရင်တော့ Nova 3i ကနည်းနည်းလေးပို့ပြီးတော့4000ဆန်ပြီးတော့ Nova 3 ကကြတော့နည်းနည်းလေးပို့ပြီးတော့နောက်ဖက်ဘောင်လေးတွေကပို့ပြီးတော့curve လုပ်ထားတယ်နည်းနည်းလေးပို့ပြီးတော့ premium ဖြစ်တယ်ပေါ့ဗျာ။ Nova 3မှာဆိုလို့ရှိရင်ဘေးပေါင်တွေကအစား glass တွေဖြစ်သွားမယ်။ power button မှာလည်း Huawei ကသူ့ရဲ့ flagship device တွေမှာထည့်ပေးတဲ့ power button လေးကို texture ထည့်ပေးထားတာမျိုးလေးတွေလည်းပါလာတယ်။အရောင်အနေနဲ့ကတော့သူတို့ဒီနှစ်မှာအသစ်ထုတ်ပေးထားတဲ့ red လေးကတော်တော်လေးကိုမိုက်တယ်။အဖြူလေးကလည်းမိုက်တယ် P20 တုန်းကလိုမျိုးtwilight sensor မျိုးလုပ်ပေးထားတဲ့အရောင်လေးပေါ့နော်ဘယ်လိုအရောင်မှခေါ်ရမှမသိတဲ့ကောင်လေးပေါ့အဲ့ကောင်လေးကလည်းဆန်းတယ်ကျွန်တော်တို့စီရောက်နေတဲ့ကောင်ကြီးတွေကပဲမဲပြီးတော့ဘာမှမဆန်းတာပါဆိုတော့ 3e တုန်းကလည်းအဲ့တိုင်းပါပဲ 3i ရော 3 ရောကလည်းအမဲပါပဲဆိုတော့တစ်ခါလည်းမဟုတ်နှစ်ခါလည်းမဟုတ်တော့ဆိုတော့နောက်ပိုင်းကျလို့ရှိရင်ကျွန်တော်တို့ရိုက်လို့လည်းပိုအဆင်ပြေအောင်ပြောလို့လည်းပိုပြီးတော့ကောင်းအောင်တခြားအရောင်လေးတွေနည်းလေး try ကြည့်ပေးပါဦးလို့Huaweiကိုပြောချင်ပါတယ်နောက်တာလေးတွေထားပြီးတော့စကားအတီးလေးနဲ့ဆက်ရအောင်အရင် Nova series တွေနဲ့ဘာကွာလဲဆိုလို့ရှိရင်အရင်တုန်းက mid range series လို့ပဲတည်ထားတဲ့ Nova series ကအခု Nova 3 ရောက်လာတဲ့အတွက်နည်းနည်းပြောရဆိုရခတ်သွားပါပြီ။ဘာကြောင့်လဲဆိုတော့ Nova 3 မှာသူ့ရဲ့ P20 Pro တို့ဟိုအရင်တုန်းကHuawei ရဲ့ Mate 10 Pro တို့အဲ့ဒီ flagship device တွေမှာတုံးထားတဲ့ Kirin 970 chipset ကိုသုံးပေးထားလို့ပါ။ဈေးနှုန်းကတော့ 5,59,900 ဆိုတော့ mid range ဈေးလို့လည်းပြောလို့ရတယ်။နည်းနည်းလေးတော့ mid range မှာအပေါ်ရောက်တာပေါ့နော်ဒါပေမဲ့ performance မှာကျတော့ flagship performance ဖြစ်သွားပြီဆိုတော့ကျွန်တော်တို့ flagship killer လို့ပြောလို့ရပြီလားအဲ့ဒါကိုတော့ကျွန်တော်တို့ full review မှာဆက်လက်စောင့်ကြည့်ပေးပါဦး Nova 3i မှာကျတော့လေ Snapdragon 660နီးပါးကောင်းတဲ့သူရဲ့ကျွန်တော်တို့ဟိုတစ်ခေါက် WhatsApp တုန်းကပြောထားတဲ့ Kirin 710ကိုသုံးပေးထားပါတယ်12 nanometer architecture နဲ့ပါဆိုတော့အရင်တုန်းကKirin 659တို့ဘာလို့ထက်အများကြီးပို့ပြီးတော့ performance တွေလည်းပိုကောင်းလာတယ် efficiency တွေလည်းပိုကောင်းလာတယ်အပူတွေဘာတွေလည်းရောကြသွားတယ် battery တွေလည်းပိုခံမယ် theoretically ပေါ့တကယ်အပြင်မှာဘယ်လိုဖြစ်လာမလဲဆိုတာကိုတော့ full review မှာဆက်လက်စောင့်ကြည့်ပေးနိုင်ပါတယ်ဒီ performance က Nova 3e ထက် 3i အောင်အများကြီးပို့ပြီးတော့ခေါင်းထောင်သွားစေနိုင်တဲ့အချက်ပါ 3e တုန်းက660နားကတ်ဖို့မပြောနဲ့625ကိုတော့မှနည်းနည်းမောကြည့်နေရတဲ့အခြေအနေရှိတယ်ဆိုတော့ဒီကောက်မှာတော့အများကြီးတိုးတက်လာပါတယ်ဈေးနှုန်းကအများကြီးတက်မလာဘဲနဲ့ performance ကအများကြီးတက်လာတာတော့တော်တော်လေးချီးကျူးရမှာပါပိုချီးကျူးစရာကောင်းတာကသူ့ရဲ့ဒီ Nova 3i မှာ 4GB RAM နဲ့ 128GB ROM ပါတယ်ဆိုတော့တခြား mid range တွေလိုမျိုးမဟုတ်ဘူး64 3GB တို့ကတော့မဟုတ်ဘူး4 128တခါလေးထည့်ပေးထားတယ်3မှာဆိုလို့ရှိရင်6 128GB ထည့်ပေးထားပါတယ်လောလောဆယ်ခဏစမ်းသုံးကြည့်တဲ့အနေအထားမှာတော့ဒီကင်မရာကိုကျွန်တော်အများကြီးတော့ပြောလို့မရသေးဘူးဒါပေမဲ့တက်နိုင်တယ်လို့တော့ cover up လုပ်ပေးသွားပါမယ်တိတ်ပြီးတော့မကွာသလိုပဲဗျ Nova 3 နဲ့ 3i နဲ့မှာကင်မရာတိတ်ပြီးတော့မကွာသလိုမျိုးခံစားရတယ် Nova 3 က flagship performance နဲ့ flagship ဈေးမဟုတ်ဖဲနဲ့ရောင်းနိုင်မှုရနည်းနည်းလေး compromise လုပ်လိုက်ရတဲ့နေရာမှာကင်မရာပါသွားတယ်လို့ပဲပြောရမလားမသိဘူးပေါ့နော် 3i ကတော့သူ့ထက်အများကြီးပိုကောင်းပါတယ်အများကြီးပိုကောင်းတယ်ဆိုတာကင်မရာအများကြီးပိုကောင်းတာမဟုတ်ပါဘူးသူ့ဈေးနဲ့ရှင်လိုက်ရင်အများကြီးပိုကောင်းတာပါဟောပြီးတော့ notch တွေကြီးသွားတာကိုနည်းနည်းသတိထားမိကြမှာပါအဲ့ဒါရဲ့အဓိကတရားခံကတော့ front camera နှလုံးစီဖြစ်သွားလို့ပါဆိုတော့ရှေ့မှာနှလုံးအနောက်မှာနှလုံးလေးလုံးပါဖုန်းနှလုံးစလုံးပါဆိုတော့နှလုံးပေါင်း8လုံးပေါ့ရှုပ်ကုန်โอเคအဲ့ဆိုရင်ဘာတွေအဓိကကွာမလဲအဓိကကွာတာတွေစပြောရတော့မယ်ဆိုရင်တော့ဖြင့် Nova 3 က aperture မှာ f1.8 Nova 3i က aperture မှာ f2.2 ဒါ main camera primary camera ကိုပြောတာပါ Nova 3i မှာဗီဒီယိုရိုက်မယ်ဆိုလို့ရှိရင် 1080p 60 frame per second ထိပဲရိုက်လို့ရမယ်ဒါပေမဲ့ Nova 3 မှာဆိုလို့ရှိရင် 4K 30 frame per second ထိရိုက်လို့ရမယ်ပြီးတော့ Nova 3i မှာ image stabilizer တခုမှမပါပါဘူး EIS မပါဘူး OIS မပါပါဘူး
Nova 3မှာ EIS ပါပါတယ်ပြီးတော့ဒီ shake camera မှာခုနကကျွန်တော်ပြောသလိုမျိုးနှလုံးဖြစ်နေတဲ့အတွက်ဒီ iPhone 10မှာလိုမျိုးဒီ portrait selfie လေးတွေရိုက်လို့ရတယ်အခုလိုပုံစံမျိုးပေါ့ပို့ပြီးတော့ထူးဆန်းတဲ့တစ်ချက်က iPhone 10နဲ့တောင်နည်းနည်းလေးပိုမိုက်ပါသေးတယ်သူရဲ့ edge detection တွေอ่ะပေါ့ဓာတ်ပုံတွေကိုသုံးသပ်ရမယ်ဆိုလို့ရှိရင်တော့နှစ်မျိုးစလုံးကကြည့်လိုက်လို့ရှိရင်တော့သဘောကျဖို့ကောင်းတယ်ဒါပေမဲ့အားသာချက်ကြီးပဲတော့မရှိနိုင်ဘူးလေဟုတ်တယ်မလားဆိုတော့အားနည်းချက်လေးနည်းနည်းပြောအောင်ဆိုတော့သူ့မှာနည်းနည်းလေး over sharpening ဖြစ်တယ် over saturated တွေဖြစ်တယ်နည်းနည်းလေး over contrast တွေဖြစ်တယ်ဆိုတော့ဒီပုံလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်သွားပြီးတော့တိတာမှာပါဆိုတော့ဒီပန်းမွေးဒီအဖူးလေးတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင် over sharpening လေးကနည်းနည်းတိတာတယ်ဒီ Darth Vader minion Darth Vader လေးကိုကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ black တွေကနည်းနည်းလေးဒီတေးပျောက်ချင်တယ်လို့မျိုးလေးဖြစ်နေတယ်အဲ့တော့ဒီ Rubik Cube ကအယောင်လေးတွေကြည့်မယ်ဆိုလို့ရှိရင်လည်းအပြင်ကထက်နည်းနည်းလေးပို့ပြီးတော့အယောင်ဆူနေတာကိုတွေ့ရမှာပါအဲ့ဒါကိုကျွန်တော်တို့က over saturation လို့ခေါ်ပါတယ်ဆိုတော့ကြိုက်ရင်လည်းကြိုက်မယ်မကြိုက်ရင်လည်းမကြိုက်ဘူးဒါ over saturation ကတော့နည်းနည်းလေးရှိပါတယ် okay ဆိုတော့နောက်ပိုင်းကြံတဲ့ battery ဘိုင်းတွေ display ဘိုင်းတွေနေ့စဉ်ကျွန်တော်တို့ဒီ daily အနေနဲ့သုံးတဲ့အခါမှာဘယ်လိုမျိုးအားနည်းချက်အားသာချက်တွေထပ်ပြီးတော့တွေ့လာရအောင်မလဲဆိုတာကိုတော့ full review မှာဆက်လက်စောင့်ကြည့်နိုင်ပါတယ်အားရဝယ်လို့ရပြီလား3နဲ့3ရရနေအောင် pre order တင်လို့ရတယ် ဟုတ် pre order တော့ရပါပြီ okay ဒါဆိုလို့ရှိရင်နောက်နေ့မှတွေ့တော့